နော်သူရှောင်းမှုအတွက်နော်လမ်းလျှောက်ဖို့အတွက်မြင်ရပေးထားတယ်ဒီမှာအယူအလေလက်ပုံစံမျိုးရှိတယ်အတွင်းဘက်နဲ့အနောက်ဘက်မှာကျအယူတိတိလေးတွေရှိတယ်ဒါလေးကြာထိုင်ပြီးထားတဲ့အခါမျိုးတွေအားပြည့်ရခါမှာသုံးတာအဲ့တော့ကျွန်တော်တို့ကလမ်းလျှောက်တာကနည်းနေတယ်အကြီးပေးထားပြီမဲ့လမ်းလျှောက်တာနည်းနေတယ်ထိုင်တာကများနေဆိုရင်အယူတွေကိုသုံးချတာတွေကမှန်မှန်ကန်သုံးချမယ်ဖြစ်လားရောနောက်တစ်ခါကျတော့အသက်ကြီးလာတဲ့အခါမှာကျတော့ဒီဒူးစစ်တွေကအရင်လိုငငယ်တော့လို့မတန်ပါတော့ဘူးကျော်သားတွေကယော့ရဲလာတယ်အဲ့ခါကျဘာဖြစ်လဲဆိုတော့ခနာကူမာကဟောဒီအယွတ်တွေကပိုးပြီးအလုပ်လုပ်ရတယ်ဟုတ်ပြီနော်အဲ့ခါကျကျွန်တော်တို့ဒီဒူးနာတာတွေကပိုးဆိုးတယ်ဒူးဒီလေးနေတယ်တစ်ခါတည်းမှာထိုင်ပြီးရင်ပြန်ထားတဲ့အခါမှာခက်တဲ့ထိုင်လိုက်လို့ရတယ်ချက်ချာထိုင်ပြီးပြန်ထားရင်ကျုံမိထားတဲ့အခါမှာခနာကူကအားယူတဲ့အခါမှာဒုက္ခရောက်တာမျိုးနော်လမ်းလျှောက်တဲ့အခါမှာအဲချက်ချာမလျှောက်နိုင်တဲ့မျိုးလေးတွေပြဿနာဖြစ်လာတယ်တစ်ခါတည်းဒီပေါ်မှာခဲပြီးကွန်ကရစ်ကြီးခဲထားတဲ့လိုမျိုးကြီးလေးခဲနေရမျိုးတွေဖြစ်တဲ့လက်နဲ့ဆန်းကြည့်လိုက်ရင်လည်းဒီပက်တလာလို့ခေါ်တဲ့ဒီအပေါ်ကဒိုးစံပြားပုံစံမျိုးလေးပေါ့နော်အဲ့အယိုးလေးကကောင်းကောင်းလှုပ်ရှားလို့မရတာမျိုးလေးတွေပါတောက်တောက်တက်တက်ဖြစ်လာတတ်တယ်ဒူးနာတာကလက်သွားဖြစ်တစ်ဖက်ရင်ဖြစ်တယ်ပြီးတော့မှနောက်တစ်ဖက်ပါလည်းဖြစ်တတ်တယ်အစတော့တစ်ဖက်တည်းနာတာနောက်တော့နှစ်ဖက်နာဖြစ်သွားတတ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ရဲ့ဝိတ်ကိုခန္ဓာကပြနှစ်မတက်တာဘယ်90ညာ90ပေါ့တကယ်ကန်တော့90 90ခွဲထမ်းကြတာဘူးတစ်ဖက်ကမထမ်းနိုင်ဘူးဆိုရင်ကောင်းတဲ့ဘက်ကပို့ပို့ပြီးထားရတယ်အဲ့တော့ကြောင့်ခန္ဓာကိုယ်နာမေးဖြစ်လာတတ်တယ်เนาะအဲ့ခါကျတော့အောက်ကဟုတ်ဒီအောက်ကဆွဲရတယ်အဓိကကကျွန်တော်တို့လှုပ်ရှားမှုတွေလုပ်တဲ့အခါမှာချက်သားတွေကအကုန်လုံးမြင့်မြတ်တတ်တာအလုံးလုံးပါတယ်မြင့်မြတ်တတ်တာအလုံးမလုံးနိုင်ဘူးဆိုရင်အောက်ကကောင်တွေကပို့ယုံသွားယုံတဲ့ကောင်တွေပို့ဆွဲထားတာကောင်းတယ်ဟုတ်တယ်ဟုတ်တယ်အာကျွန်တော်အထဲရောက်ရင်တော့လေ့ကျင့်ခန်းလေးနဲ့ test လေးစစ်ကြည့်မယ်စစ်ကြည့်လိုက်လို့အကယ်၍ပြဿနာဘယ်နေရာမှာရှိရသော်ပေါ်လာပြီဆိုရင်တော့ကျွန်တော်ခုကပို့ပြီးလွယ်သွားပြီเนาะဒါလုံးလက်လက်မှာဟိုဒူးရဲ့အပြင်ဘက်နဲ့အတွင်းဘက်ဆိုဘယ်ရောက်ပို့နာလဲဒူးကလည်းစေကန်းနေစုံနေဒါအင်္ဂလိပ်ကျွန်တော်ထားပါတော့ဒူးရဲ့ကျွန်တော်ကန်လိုက်မယ်ဆိုအပြင်ဘက်ရှိရယ်ဒီဘက်ပေါင်ဘက်ဆိုအတွင်းဘက်ရှိရယ်အတွင်းဘက်နဲ့အပြင်ဘက်ဆိုဘယ်ဘက်ကပို့နာလဲအတွင်းနဲ့ဘယ်နာနာရှေ့ဘက်နာဒီနာနာဒူးရှေ့ရနာလားရှေ့ရနာလားရှေ့ကိုစေးထိုးစေးထိုးလို့ရတယ်ကြာဟုတ်ကဲ့ဒူးအောင်တစ်ခေါက်ကွေးတွေရောနာတာမျိုးရှိလားအဲ့လိုမျိုးရှိတယ်အဲ့လိုတော့မရှိနော်ဟုတ်ပါဘူးဆောင်းစရာအဲ့လိုထားအဲ့လိုကုန်းထားကုန်းထားကုန်းထားလို့လမ်းသွားရင်ခါးပါကုန်းပါဟုတ်ပါဘူးနော်ဒီလမ်းဆောင်လို့ကျုံကျုံလေးလုံးရုံမထိုင်နိုင်ဘူးအဲဆောင်းချောင်းတော့ထိုင်လို့ရမှာမဟုတ်ဘူး။ဘာလို့ဆိုအဲ့ရရကိုတင်းလေးချိတ်ထိုင်ရတယ်။တင်းလေးချိတ်လည်းမထိုင်ရတော့ကျမ်းပြန်ပါဦးမထိုင်ရတော့။ကျွန်တော်ကအဲ့လိုထိုင်လိုက်တယ်ရွတ်တယ်ပုံလို့လောက်ရနေတယ်။ဟုတ်တယ်။ထိုင်ကုန်မှထိုင်မကြည့်ကျွန်တော်ပြမယ်။ဒီခြေောက်ကဒူးဒီမတက်ရက်ပြီးအဒီမတက်ရက်လိုက်ပြီးဆိုတော့မကြည့်တော့လားခန္ဓာကိုယ်ဝိတ်ကိုထိုင်ရတယ်ဒူးကအလုံးလောက်ရတယ်။ဒါဆိုရင်ထိုင်ကုန်မှထိုင်ရောမကြည့်ကွေးလိုက်ပြီးအလုံးလောက်ရတာပဲဒါကြီးတင်းနေတက်လား။အဲ့တော့ကျွန်တော်တို့ကတင်းလေးဝေချိတ်ထိုင်ပြီးဆိုအယွတ်သေးလေးတွေပို့ပြီးသုံးရတဲ့ကြောင့်ပို့ပြီးနာလာလိမ့်မယ်ဖြစ်နိုင်တယ်များကျွန်တော်ဒီချမ်းမြေမှာထိုင်တာအောက်မှာထိုင်တာတင်းလေးဝေချိတ်ပြီးထိုင်တာမျိုးတွေမလုပ်ရင်ပို့ပြီးအဆင်ပြေတယ်ထိုင်ကုန်မှာထိုင်တာကိစ္စမရှိဘူးကျွန်တော်ကဒူးကိုဆက်ပြီးတော့သုံးအောင်မှာနောက်9နှစ်နောက်10နှစ်15နှစ်နှစ်လက်ဆက်သုံးအောင်မှာဆိုရင်အခုချိန်မှာဒူးကိုနှင်းရတတသုံးအောင်မှာအချင်းအဲ့အောင်မှာကျွန်တော်ကမရရအောင်အတင်းထိုင်လိုက်ရင်ပို့ဆိုးသွားလိမ့်မယ်နော်ဖြည်းဖြည်းအဲ့တော့ကျွန်တော်ပြောချင်တာကတော့ချမ်းမြေမှာတော့မထိုင်ဘူးတရားထိုင်တာပဲဖြည်းဖြည်းတရားရှိခွင့်ပြည့်ထိုင်ကုန်လေးနဲ့မထိုင်ဘူးအခုအမထိုင်တဲ့ပုံစံဒီထိုင်တဲ့ပုံစံမျိုးထိုင်ကုန်မှာထိုင်တဲ့ပုံစံမျိုးခြေောက်ကိုဝုစီတီကွေးထိုင်နေတာဆိုရင်အတော့ပြန်ထားဖို့လည်းလွယ်တယ်ပြန်ထိုင်ဖို့လည်းလွယ်တယ်ကျဲပြေမှာထိုင်ပြီးပြီဆိုရင်ထားတဲ့ခါကျတော့ဘေးလူခလူကဲပေါင်းဒီလူကဲပေါင်းဖြစ်ကောအဲ့မျိုးဒုက္ခရောက်တဲ့အတွက်ကြောင့်ပြီးတော့ခန္ဓာကိုယ်ပုံပြင်မှန်းတဲ့အတွက်ကြောင့်ကျဲပြေမှာတော့မထိုင်နဲ့ပေါ့နော်ခုံလေးနဲ့ထိုင်တာပုံစံမျိုးမီးဘူးတိုက်တာတို့ဖျားရှုပ်ကိုတယ်အဲ့လိုဟိုဟာတဏ္ဍခါလိမ့်ရင်အဲ့လိုကြီးပဲထိုင်နေစေကျဲပြေမှာထိုင်နေပြောလို့မရနော်ဘာလို့ဆိုအကယ်၍အလို့သာလောက်တာများလာပြီဆိုရင်ဒီကောင်တွေကဘာမှမတကောင်းတဲ့ပုံပုံပြီးအလုံးလုံးရတဲ့ကြောင့်မခံနိုင်တော့ဘူးဆိုရင်ပုံပြီးဆိုးတော့မှာเนาะအဲ့တော့ကျွန်တော်တို့ကဒူးကိုနှင်းရတတလေးသုံးပါနှိရှိသုံးလို့ရအောင်ဟုတ်ပြီเนาะရှေ့နှစ်ပေါင်း80လောက်လဲကျွန်တော်တို့ကဒူးကိုသုံးခဲ့ပြီဆိုတော့နောက်ထပ်နှိ20နှိ30လောက်ရအောင်ဖြည်းဖြည်းချင်းဖြည်းဖြည်းညှာပြီးသုံးတော့ဟုတ်ပြီเนาะအဲ့တော့ဟိုလေ့ကျင့်ခန်းလေးတွေကတော့ကျွန်တော်တို့လိုအပ်မှာပဲဆောင်ရွက်ပေးဖို့လူကြီးဆိုတော့လေအဲ့ဒီမှာတော့ပြန်ပြီးဆက်သက်တာလေးလုပ်အောင်မယ်နော်ခြေပွားလေးပါလေဖြစ်သေးလားအခြားဟိုဘောထုံနာကျင်နာလေးတွေရောရှိလားရှိတယ်စီးလို့ရှိလားစီးစီးရဆရာသွေးတိုးရောစီးတိုးရောသွေးတိုးရှိတယ်ဟုတ်ကဲ့ကင်ဆာလေးရတယ်တောက်နေငင်သားကင်ဆာတော့တစ်နှစ်လောက်ပဲတောက်ရတော့ငင်သားကင်ဆာစီးနာဥမာ9နှစ်ကျော်ပါတယ်ဟုတ်ကျော်ပါဟုတ်ကဲ့ဟုတ်ကဲ့စီးတိုးလည်းတောက်ပါစင်ဆာလေးရလည်းတောက်ပါဟုတ်ကဲ့ဒီတစ်နှစ်လောက်ပဲကျအမေကြော်ရွေးရလေဟိုဓာတ်မှန်ရရင်ကြော်ရွေးရစောင်းနေတယ်ဓာတ်မှန်နဲ့မှာလေအဲကြောင့်သူကုန်းကုန်းနေလာတော့မသိဘူးကုန်းနေဆိုတော့အောက်ကအကဆွဲတာလို့ဟုတ်ပြီဟုတ်ပြီတင်းနေမရနိုင်ဘူးဆိုတော့ဟုတ်ပြီစေးမှတ်တိုင်းအောင်ကျန်လေစောင်းတာလည်းမဆိုင်ဘူးအကဆွဲတာတော့ဟုတ်ကဲ့ရှေ့ဘက်ကိုအခုကရှေ့ဘက်ကိုနည်းနည်းလေးခါကုန်းတဲ့ပုံစံမျိုးပြောချင်တာကဓာတ်မှန်ခါကုန်းဓာတ်မှန်ရိုက်တာကျတော့ဘေးဘက်ကိုစောင်းတဲ့ဟာကိုပြရအောင်ဟုတ်ပြီကျော်ယူစောင်းဟုတ်တင်မခွက်တင်နာတွေပေါင်နေတာရောရှိလားသူသူကြီးခြေသလုံးမိုင်းနေပေါ့နားတော့ခြေသလုံးမနာဘူးခြေကအင်းနာဒုစစ်ဆိုတာပြီးတော့ခြေောက်တွေချင်းနေတမို့ခြေချောင်းလေးကတ်သွားတာမျိုးကျွတ်တက်တာမျိုးလေးရောရှိလားခြေချောင်းလေးကျတော့ခြေချောင်းလေးတွေကတ်အဲ
ထိုင်ဖိထိုင်တာဟုတ်ကဲ့ဟုတ်ကဲ့စီးကျူတမတဲ့ကျင်းလာတာမသိဘူးဆိုင်စီးကျူဘယ်လောက်ရှိလဲကြာတာစီးကျူဖြစ်တာကြာပြီဟုတ်ကြာတယ်ဘယ်လောက်လောက်ရှိလဲอ๋อ6 9 เนลောက်ขึ้นเลยเนี่ยจ้ะ6 9 9ซีไอ้มาฟอร์มิงดันนี่ตองเนี่ยอูตะนี่โอเบเนเจนขึ้นได้เลย3จิงตะนี่3จิงขึ้นได้มาฟอร์มิงดัน500อ่ะ3จิงตองเนี่ยโอเคซีจ้าก็อสินดีล่ะดีอ่ะบ้านอ่ะพี่ครับญาบัดดิคณะน่ะตัวอ่ะเนาะซีอ่ะซีอยู่ตรงมาแล้วนะบ้านซีเนี่ยโอเค1 6ล่ะ1มาล่ะ1ปิ๊บเหรอเว้ยวันชุบตาโหเสียมูหยอดตะลงตอกมาวันตัวเลยอะอะอิ่มเพ็ดตัวอิ่มเพ็ดตัวเซไม่ตอกอีมันตัวတော့อืมเสียมูก็ชุยกองๆถั่วล่ะชุยเนี่ยก็ถั่วลีจินตัดตาลีๆล่ะย่อสิล่ะไม่ใช่นุกก็ซากองนุกไม่ล่ะกระเด็นเป็ดดีล่ะใช่ซากองเป็ดญานี่ๆแช่ๆไอ้เปียวเลยล่ะเปียวซี้จูဆိုတော့ญาบ้านนี่คักๆถ่าပြီးတော့ซี้ตั้วတော့ခံမေးဆိုပြန်ไอ้လို့ญาล่ะญาပါတယ်เนาะသွေးတူဘယ်လောက်ကြာပြီလဲသွေးတူကအရင်ဖြစ်တယ်10နှစ်လောက်ရှိနေပြီသွေးတူရယ်သွေးတူဖြစ်နေအဲ in and 5ဆိုပြီးစေးတော့သွေးကြစေးတော့သွေးကြစေးတတိတလုံးမဲ့လားမနဲ့တလုံးညတလုံးလားဟောမနဲ့တလုံးညလုံးတော့နေနော်သွေးကြစေးရကျန်တာတော့ရင်သားကင်ဆာစေးတော့ပါစေးရဒီတစ်နှစ်တော့ဘူးကတော့ဟိုဟာပြန်ပြရမယ်9နှစ်ကျော်ပြီဆိုတော့ရင်သားကင်ဆာစေးမှတ်အဲ့တော့လောလောဆယ်မှာကဟိုအနောက်တိုင်းဆေးကြီးလည်းမြှင့်ဝဲတာရှိတဲ့ကြောင့်ကျွန်တော်တို့ကဟိုကဒူးနာတွေကအဓိကနော် main cost ကဒူးနာတဲ့ဟာနဲ့ကျွန်တော်ဆီလာတာ哦အဲ့တော့ဒူးနာအပိုင်းကိုကြာတော့ကျွန်တော်တို့ကလင်းဆေးအဓိကထားပြီးပူတာမှုပေးလိုက်တယ်တောက်ဆေးကိုကြာတော့အနောက်တိုင်းဆေးတောက်တာရှိအနောက်တိုင်းဆေးပဲဆက်တောက်တော့ဆေးကြီးကြာတော့ဟိုအနောက်တိုင်းဆေးတွေတိုင်းဆေးတော့လူကြီးလည်းဖြစ်တဲ့ခါကျတော့အများကြီးတောက်နေမှာဆိုလို့တောက်ဆေးကိုအနောက်တိုင်းဆေးပဲတောက်ဆက်ရေးတောက်မယ်လင်းကျွန်တော်တိုင်းဆေးဘက်ကတော့ဆေးစီးတာတွေလုံးအောင်မယ်အဲပြီးတော့နောက်ခါကျတော့ဟိုအပြုတ်မှုနေထိုင်နေတွေပေါ့နော်ခုနပြောလို့ဒူးကိုအရင်သုံးတဲ့ပုံစံမျိုးဖြစ်တဲ့ကျက်မြင့်မှာထိုင်တာတက်မလူကြီးချိထိုင်တာစောင့်ကြောက်ထိုင်တာဒါမျိုးတွေရှောင်းရမယ်အိမ်မှာအိမ်သားရေးပိုင်းမှာကကျွန်တော်တို့မြန်မာတိုင်းဖြစ်နေတယ်ဆိုတော့ဘူတိုင်းပဲဆရာဘူတိုင်းဆိုတော့အဆင်ပြေပါတယ်နော်ဘာလို့ဆိုထိုင်ရထားတာလွယ်ကူတဲ့အခြေအနေမျိုးဖြစ်အောင်ဒါလေး view ဆိုင်ပဲပြီးတော့နှစ်ပြောကြောက်ပြင်းသွေးတာလို့ဘာလို့ဆိုရင်ကျက်မြင့်မှာဖြစ်နိုင်တာမထိုင်ပါနဲ့နော်အဲ့ဒါလေးကတော့ view ဆိုင်ပြေမဟုတ်ရင်ကတော့ဘာလည်းနေပူချာနေမှာဆိုလို့သူ့ကိုအလွန်ကြောသုံးပြုနေမှာဆိုတော့မီးဘူးလည်းလေထိုင်ပြီးတိုက်ပါတော့မရအောင်သူကငါကျမ်းမြင်မှာပဲတိုက်မယ်ဆိုပြီးမီးဘူးကိုကြာကြီးတိုက်တော့လေအဲ့မှာလည်းတော်တော်နဲ့ထလို့မရတော့မီးဘူးဟိုဒါမဲ့မီးဘူးတိုက်တာကျွန်တော်တိုက်ထိုင်တာကြာပါတယ်ပြဿနာဟုတ်တယ်နော်ကျွန်တော်ဖြစ်နေတဲ့ဆရာအောက်က၄ရာကြီးကဒီမှာဟုတ်ကဲ့လမ်းလျှောက်ရင်လည်းဒူးဒူးချောင်ကြဟဲ့လားလမ်းကြကြမလျှောက်နိုင်ဘူးလားလမ်းကြရမလျှောက်နိုင်အဲ့ကျွန်တော်တို့ရဲ့ဘန်ဒီရောခေရောက်ထောက်ထစ်ချင်ပြီလေနော်ဒါပြန်ပါမလားနော်အေးရဆရာ